ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ market data ဖြစ်ပါတယ်ပထမအဆုံးအနေနဲ့ကတော့မြန်မာနိုင်ငံတော်ဘိုဟိုဘဏ်ကနေနောက်ဆုံးရရှိထားတဲ့ရင်းညွှန်းနိုင်ငံသားငွေလဲလဲနှုန်းထားတွေကိုတင်ဆက်ပေးသွားမှာပါ American dollar ကိုတော့မြန်မာငွေ 1188 ကျပ် Euro ငွေ 1 Euro ကိုတော့ 1336.6 ကျပ်စင်ကာပူဒေါ်လာဒေါ်လာကိုတော့ 882.93 ကျပ်စတာလင်မောင်းတပေါင်းကိုတော့ 1639.3 ကျပ်တရုတ်ယွမ်ငွေတွင်ကိုတော့ဒါမြန်မာငွေ 181.34 ကျပ်မလေးရှားရင်ကစ်တရင်ကစ်ကိုတော့ 269.09 ကျပ်နဲ့ထိုင်းဘတ်တစ်ပတ်ကိုဆိုရင် 33.683 ကျပ်တူပဲဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဆက်လက်ပြီးတော့လည်းရွှေဈေးနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရွှေဈေးတွေအနေနဲ့ကတော့အဖွင့်ဈေးကတော့9,900ကျပ်ဖြစ်ပြီးအပိတ်ဈေးကတော့9,900ကျပ်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းဓာတ်ဆီဒီဇယ်ဈေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ဓာတ်ဆီကတော့တလီတာကို955ကျပ်ဒီဇယ်တလီတာကို980ကျပ်အောက်တိန်92ရွန်တလီတာကို980ကျပ်နဲ့အောက်တိန်95ရွန်တလီတာကတော့650ကျပ်ပဲဖြစ်ပါတယ်။